아, 범어부. 아. 아. 바두리발레이로, 바두리발레이로. 나매지지지요, 지지지요, 나매지요, 나매지요. 야, 거의 미나, 거의 미나. 나마 폰 미나. 플레이 파우더리. 아이, 라디오 페이. ပြောထားတာလေဘယ်လိုပါနေတော့လို့ပြောထားတယ်မရဘူးနေတိုင်းဘယ်နေဖို့တော့တော်ပြီးတော့မှလည်းဆိုပြီးတော့မှပါအဲ့ဒါကမဟုတ်ဘရိုတနည်းရတော့ကျွန်တော်တင်းကုတ်ချတယ်ဘရိုလာဆွဲတော့ကျွန်တော်မကစ်ဘူးနော်ဘရိုတိရမနိုင်ပြောတာဒါပေမဲ့မဟုတ်ကျွန်တော်ဘရိုလည်းကျွန်တော်ပြူရတယ်တော့ကျွန်တော်တတ်မှတ်လို့မကစ်ဘူးနော်မနိုင်ပြောတာတိရဘရိုဒါပေမဲ့အဲ့ရကျွန်တော်မကောင်းဘူးပြာတတော်များတယ်ဘရိုကဒါကြီး
ပါနေတော့เนาะနောက်မကောင်းပါဘူးလာဆော့ရင်လာဆော့ပါသင်ကုန်းနဲ့ဝင်တဲ့ကောင်တည်ရဲ့တည်ရဲ့တည်ရဲ့ပြီးတော့ဟိုအမြဲကျွန်တော် live stream ကြည့်နေတဲ့လူအကုန်တည်ရဲ့ကွာဟိုကွာတည်တာတည်ရဲ့လူမရှိဘူးဟောဆိုဖွေလိုက်ပါလားဘရိုယာနိုင်တည်ပါရဲ့တည်ပါရဲ့လေလာလေဟိုဟိုပဲမမမိတာရောလာပြည့်ဆွဲဖေးလေအေးလာဆော့ပြစ်သွားတယ်ကွာဖောတန်ပေးပြီးဖွေလိုက်ကြည့်အော်ဒီနေ့မှာငါတောင်းမှန်ထားတာကွာနည်းနည်းများပြီကွာအေးဖေးရတိတာဟိုတနေ့ကမှပြောထားတာ black black တို့ black ရဲ့ black တို့လောင်သွားတယ်ဟိုတနေ့ကခုကြောင့်မို့ black ပဲဘာမှမပြောနိုင်ဘူးငါအားရဟိုတော်တော်ကြီးများတယ်ဗျာဘလို့ကအဲ့ရကြောင့်တိတာတက်တက်ကြီး live ပြီးတော့လုံးတယ်လို့ဖြစ်နေပြီဟိုရဲ့ကျွန်တော်လည်းလုံးလုံးနေရပြီကျွန်တော် viewer အချိန်မှာကျွန်တော်အကောင်ကျိုးစားပြနေရပြီတိတာဟိုဘလို့အဲ့ဒါကြီး